Facebook account password တွေမေ့နေကြတဲ့သူတွေအတွက် Facebook account ရဲ့ password တွေကိုပြန်ကြည့်လို့ရမယ်နည်းလမ်း2မျိုးအားလုံးပဲမင်္ဂလာပါခင်ဗျာ Knowledge Sharing Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဒီဗီဒီယိုမှာမိတ်ဆွေတို့ကိုမျှဝေပေးသွားမှာကတော့ Facebook account ရဲ့ password တွေကိုမေ့နေကြလို့ပြန်ကြည့်ခြင်းတဲ့သူတွေအတွက် Facebook account ရဲ့ password တွေကိုပြန်ကြည့်လို့ရမယ်နည်းလမ်း2မျိုးအကြောင်းကိုကျွန်တော်အနေနဲ့ဒီဗီဒီယိုမှာမျှဝေပေးသွားမှာဖြစ်ပါတယ် Okay ပါပထမနည်းလမ်းလေးကတော့ Google Chrome browser လေးထဲမှာဝင်ပြီးတော့ကြည့်လို့ရမှာပဲဖြစ်ပါတယ်ခင်ဗျာOkay ပါပထမဆုံးနည်းလမ်းလေးကိုလုပ်ဖို့အတွက်ဆိုရင်တော့ Google Chrome browser လေးထဲကိုဝင်ပေးလိုက်ပါ browser တွေကိုရောက်ပြီဆိုရင်တော့ညာဘက်ပေါ်တောင်းမှာရှိတဲ့အဆက်ကလေး30ကိုနှိပ်ပြီးတော့ထပ်ဝင်ပေးလိုက်ပါပြီးရင်တော့ဒီအောက်ဆုံးနားမှာရှိတဲ့ setting လေးတွေကိုထပ်ဝင်ပေးလိုက်ပါခင်ဗျာ setting တွေကိုရောက်ပြီဆိုရင်တော့ဒီမှာရှိတဲ့ password and auto fill ဆိုတဲ့အောက်မှာရှိတဲ့ Google password manager ဆိုတဲ့ထက်ကိုနှိပ်ပြီးတော့ထပ်ဝင်ပေးလိုက်ပါ Okay ပါဒါဆိုရင်တော့ဒီမှာကျွန်တော်တို့ရဲ့ဖုန်းထဲမှာ login ဝင်ခဲ့တဲ့ account တွေမှန်သမျှရဲ့ password တွေကိုဒီနေရာမှာကျွန်တော်တို့နဲ့ဝင်ကြည့်လို့ရမှာပဲဖြစ်ပါတယ်ကိုက Facebook account ရဲ့ password ကိုကြည့်ချင်တယ်ဆိုရင်တော့ဒီမှာရှိတဲ့ facebook.com ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဝင်ကြည့်လိုက်မယ်ဆိုရင်တော့ Facebook account ရဲ့ဖုန်းနံပါတ်တွေ Gmail တွေနဲ့ password တွေကိုပါကျွန်တော်တို့နဲ့ဝင်ကြည့်လို့ရမှာပဲဖြစ်ပါတယ်ခင်ဗျာ Okay ပါဒါလေးကတော့ Google Chrome browser လေးတွေကိုဝင်ပြီးတော့ကိုယ့်ရဲ့ Facebook account ရဲ့ password တွေကိုပြန်ကြည့်လို့ရမယ်နည်းလမ်းလေးပဲဖြစ်ပါတယ်နောက်ထပ်နည်းလမ်းလေးတစ်ခုကတော့ Gmail software လေးကိုအသုံးပြုပြီးတော့ကျွန်တော်တို့နဲ့ကိုယ့်ရဲ့ Facebook account ရဲ့ password တွေကိုပြန်ကြည့်လို့ရမှာပဲဖြစ်ပါတယ် Okay ပါဒီနည်းလမ်းလေးကိုလုပ်ဖို့အတွက် Gmail software လေးတွေကိုဝင်ပေးလိုက်ပါခင်ဗျာ software တွေကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ညာဘက်ပေါ်ထောင်းမှာရှိတဲ့ကိုယ့်ရဲ့ Google account ရဲ့ logo လေးကိုနှိပ်ပြီးတော့ဝင်ပေးလိုက်ပါပြီးရင်တော့ Google account ရဲ့အောက်မှာရှိတဲ့ manage your Google account ဆိုတာလေးကိုနှိပ်ပြီးတော့ထပ်ဝင်ပေးလိုက်ပါခင်ဗျာ Okay ပါဒီထက်ကိုရောက်ပြီဆိုရင်တော့ပေါ်မှာရှိတဲ့ဘားတန်းတွေကကျွန်တော်တို့ security ဆိုတဲ့ဘားတန်းလေးကိုနှိပ်ပြီးတော့ဝင်ပေးလိုက်ပါ Okay ပါဒီထက်ကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ screen လေးကိုအပေါ်ကိုဆွဲတင်ပြီးတော့ဒီအောက်နားလေးမှာရှိတဲ့ password manager ဆိုတဲ့ထက်ကိုဝင်ပေးလိုက်ပါခင်ဗျာ Okay ပါဒါဆိုရင်တော့ကျွန်တော်တို့ခုနနီလန်လေးအတိုင်းပဲကိုယ့်ရဲ့ဖုန်းထဲမှာကျွန်တော်တို့ login ဝင်ခဲ့တဲ့ account တွေရဲ့ password တွေကိုဒီနေရာမှာတနေရာထဲမှာဝင်ကြည့်လို့ရမှာပဲဖြစ်ပါတယ်ကိုအနေနဲ့ Facebook account ရဲ့ password တွေကိုဝင်ကြည့်ခြင်းနဲ့ဆိုရင်တော့ facebook.com ကိုနှိပ်ပြီးတော့ကိုယ့်ရဲ့ Facebook ထဲမှာထည့်ခဲ့တဲ့ဖုန်းနံပါတ်တွေ Gmail တွေနဲ့သက်ဆိုင်တဲ့ password တွေကိုကျွန်တော်တို့အနေနဲ့ဝင်ကြည့်လို့ရမှာပဲဖြစ်ပါတယ်ကိုဘယ်လိုမျိုးလောက်ထားရမလဲဆိုရင်တော့ကျွန်တော်တို့အနေနဲ့ဒီအောက်မှာရှိတဲ့ဘားလန်းလေးတွေထဲကညာဘက်ရှမ်းမှာရှိတဲ့ setting လေးတွေကိုဝင်ပေးလိုက်ပါပြီးရင်တော့ဒီမှာရှိတဲ့ဒီအပေါ်ဆုံးမှာရှိတဲ့ကျွန်တော်တို့ offer to save password ဆိုတဲ့ခလုတ်ကလေးကိုလည်းကျွန်တော်တို့နည်းဖွင့်ပေးထားရပါမယ်ပြီးရင်တော့ auto sign in ဆိုတဲ့ခလုတ်လေးကိုလည်းကျွန်တော်တို့နည်းဖွင့်ပေးထားရပါမယ်ပြီးရင်တော့ဒီတတိယမြောက်မှာရှိတဲ့ password alert ဆိုတဲ့ခလုတ်လေးကိုလည်းကျွန်တော်တို့အနေနဲ့ဖွင့်ပေးထားရမှာဖြစ်ပါတယ်ဒီ setting လေး3ခုကိုဖွင့်ပေးထားမှဒါကျွန်တော်တို့အနေနဲ့ Facebook account ရဲ့ password တွေကိုကျွန်တော်တို့ဖုန်းထဲမှာ login ဝင်တဲ့အခါမှာ password တွေကိုကျွန်တော်တို့အနေနဲ့ save ပေးတဲ့တက်ပါလေးပေါ်လာမှာပေါ့နော်ဆိုတော့ကျွန်တော်တို့နဲ့ကိုယ့်ရဲ့ Facebook account ကိုကိုယ့်ရဲ့ဖုန်းထဲမှာ login ဝင်တဲ့အခါမှာအဒီလိုမျိုးလေး save ပုံစံလေးကိုနှိပ်ထားမှာဒါကျွန်တော်တို့အနေနဲ့ကိုယ့်ရဲ့ Facebook account ရဲ့ password တွေတခြား account တွေရဲ့ password တွေကိုကျွန်တော်တို့အနေနဲ့ဒီ Google Chrome browser တွေ Gmail setting တွေထဲမှာကျွန်တော်တို့အနေနဲ့ဝင်ကြည့်လို့ရမှာပဲဖြစ်ပါတယ် Okay ပါဒီနည်းလမ်းလေးကိုမိတ်ဆွေတို့အနေနဲ့အသုံးပြုပြီးတော့မိတ်ဆွေတို့ရဲ့ Facebook account ရဲ့ password တွေကိုပြန်ကြည့်လို့ရနိုင်မယ်လို့လည်းကျွန်တော်အနေနဲ့မျှော်လင့်မိပါတယ်ခင်ဗျာအကယ်၍မိတ်ဆွေတို့အနေနဲ့ဒီနည်းလမ်းလေးကိုအသုံးပြုပြီးတော့နားမလည်တာမရှင်းလင်းတာမလောက်တတ်တာတွေရှိရင်လည်းဒီဗီဒီယိုလေးရဲ့ comment box လေးမှာဝင်ရောက်မေးမြန်းအကြံပြုနိုင်ပါတယ်ခင်ဗျာအားလုံးပဲအဆင်ပြေကြပါစေခင်ဗျာ